အားလုံးပဲမင်္ဂလာပါခင်ဗျကိုမန်ကြီးရဲ့စားကျင်တဲ့စားမဲ့ channel ကပြန်လဲကြိုဆိုလိုက်ပါတယ်ဟောဒီနေ့စားပြမယ့်ဟင်းတွေကတော့ကျွန်တော်မိတ်ဆက်ပေးမယ်နော်ခဏလေးဒီနေ့စားပြမယ့်ဟင်းတွေကိုကျွန်တော်တက်ဆေးလိုက်အောင်မယ်ကဲဒီနေ့စားပြမယ့်ဟင်းတွေကတော့ဘာတွေလဲဆိုတော့ကျွန်တော်တို့တောရလေးမှာအသားငါးစားရတာညင်းငွေလာတဲ့လူတွေအတွက်နော်အသားငါးစားရတာညင်းငွေလာတဲ့အသားငါးရှားလာပြီဆိုရင်ကျွန်တော်တို့တောမှာစားလို့ရတဲ့နီးလေးကိုကျွန်တော်ပြပြမှာဖြစ်ပါတယ်ဒါကတော့ကျွန်တော်ထမင်းတုပ်ကကျွန်တော်ကဗာထည့်ထားရဆိုအချုံမုတ်ကဲမပြာရည်ရယ်စီရယ်ထည့်ပြီးသားငေးသွေးမုတ်ဖြူလိုက်တာပေါ့နော်ဒါလေးကိုနင်မယ်ဒါကတော့ရိုးရိုးထမင်းတုပ်ပဲပေါ့နော်ကျွန်တော်တို့အသားငါးရည်စားရတာညင်းငွေလာပြီးအသားငါးရည်မရှိတော့ဘူးဆိုရင်ဒီလိုလေးလှုပ်စားလို့ရရပေါ့နော်ဒါထမင်းတုပ်လို့ခေါ်တယ်ကျွန်တော်တို့တော့ရထမင်းတုပ်ကလေးဒီကတော့ကျွန်တော်တို့ဒါနည်းနည်းချက်ချက်ပပတော့ဖြစ်မှာပေါ့နော်ဒါကတော့ကျွန်တော်တို့ကတရသီးဒီကတရသီးတုပ်ပေါ့တရသီးကိုဗာနဲ့တုပ်တယ်ဆိုကြောက်ကြောဒါကျွန်တော်မှော်တွေကကြောက်ကြောဒီကြောက်ကြောကဒီမှာမရှိဘူးကျွန်တော်ရှိမှလည်းမရှိဘူးဆောင်းတာငူဆောင်းတော့မှမရှိဒါမှော်တွေကကြောက်ကြောလို့ခေါ်တယ်ကြောက်ကြောလေးရေးစိန်ထားတာနောက်ကြရင်ရောပါပါဆိုပဲကြာတန်လေးပေါ့နော်ပဲကြာတန်လေးပြုတ်ပြီးတော့ထည့်ထားတာပဲကြာတန်လေးနောက်ကော်ပီပါမယ်တရသီးပေါ့ဒီကတော့တရသီးအစိမ်းကိုလုံးလုံးချစ်ပြီးတော့တုပ်ထားတာတရသီးတုပ်ပေါ့ပြတစားပလာထည့်ထားတာပေါ့နော်အဲ့ဒါလေးနဲ့နေစားပြမှာဖြစ်ပါတယ်ဗျတို့ဒီကတော့ဒါကျွန်တော်တို့အိမ်ဘေးလေးနေဆင့်ခုလိုက်တာပေါ့နော်ဒါကကစုံရွက်ရိုးနီလို့ခေါ်တယ်ကစုံရိုးနီပေါ့နော်ဒါကစုံရိုးနီဒါတော့ခရမ်းကြီးတီးတယ်ဒါတော့ကြက်တုံနီကျွန်တော်စားကျင်တာလေးရှောက်ထည့်တာကဲဒီမှာမင်းတုပ်လေးနဲ့ဗျာတားငါစားရတာလို့ညင်းဝေးလာတာတို့တားငါရှားပြီဆိုရင်ခုလိုလေးလှုပ်စားလို့ရတယ်ထမင်းမိန်နဲ့ဟုတ်ပြီနော်ဒါလေးပြောပြပြီးစားပြီဗျာပြောပြပြီးတော့ကျွန်တော်မပြောတော့ဘူးကျွန်တော်စကားနည်းနည်းများရလို့ပြောနေကြလို့စားပြတော့မစားခင်ပြောတာနော်စားခင်တော့ပြောတာပါဗျာလှုပ်စားလို့ရတဲ့နီးလေးတွေပြောပြတာလွယ်လွယ်ကူနီးလေးတွေဒါထမင်းတုပ်ကလေးကျွန်တော်တို့အဆက်ကြိုက်တော့ညသူ့မမြင်များထည့်တာပေါ့နော်မှုနေရပဲကဲမိုက်ပြီဗျာမိုက်တာမှမိုက်ပြီဗျာစားကြပါဦးဗျာအောင်လိုက်တာရိုးနေလေးဗျာအစိမ်းရောကျွတ်ရညုံလေးတွေပဲဗျာစိတ်ကူလားကဲရည်တော့ကြောက်ကြောကော်ပီပဲကြာတန်လေးနဲ့ကြောက်ကြောလေးကထုတ်လေးမော်ရင်သုံးဖျားမော်ရင်အဲ့ဘက်ကဝဲတာလားအခုမှရေစိမ်ပြီးတော့တုတ်တာပါနော်အဲ့ရောက်ရှားတယ်ဒီကြောက်ကြောကကြာတော့ဒီကြောက်ကြောပတ်လေးကြာမရှိဘူးတော့ရမင်းတို့ကကိုရမင်းတို့ကကောင်းကျွန်တော်တပူးရတာကျောင်းဝဲလူကစားဘူးကြောက်မိသားစုရစားဘူးစားဘူးနော်ရစားလို့ကောင်းကျောင်းလုံးနေထိုးရတော့အိမ်ရှင်းသားမှာကစိုးအနီရှိတယ်အဖြူရှိတယ်ဒါအနီလို့ခေါ်တယ်ကစိုးရှင်းနေပါချက်စားခြင်းရဖို့ကောင်းတယ်အဖြူမကောင်းဒါလေးတို့စားကောင်းဒီကအစိမ်းကောင်းလိုက်ဒီလေးကဖြစ်ထားတော့လေမှားလေးတွေသေးသေးလေးဖြစ်သွားစိတ်နေကြောက်ကြောလေးထုတ်စားလို့ကောင်းအဲ့လိုလေးစားပြီးတော့ဒီနွေးလေးနဲ့ဒီနွေးလေးကောင်းလိုက်တာ
ဒီနေ့တွေကလည်းတားလည်းမဟုတ်တားလည်းမပြီးတော့ကွက်တီပဲဗျာစင်းနေကိုဖြစ်သွားဒါမျိုးတော့ဒါကောင်းတယ်ဒီတော့ရံကွာဟိုကြောက်ပွင့်နေပါမဟုတ်တော့ဒါကြောက်ကြောလို့ခေါ်တယ်မော်ရင်ဆုံးဖះမော်ရင်မှာပဲရကြောက်ကြောဝဲတာခုမှကုတ်စားဒီမုံညာလေးမှုရဟုတ်ပါကောအထင်နဲ့ပါဗျာကြောက်ကြောလေးကထုတ်နဲ့ပဲကြောက်တန်းလေးကော်ဖီလေးနဲ့စီဂျာလေးနဲ့ဟုတ်လားဒါတော့ကောင်းလိုက်သမီးရောနှလုံးစားပဲရှိတော့ဗျကျွန်တော်ရဲ့ဘုမကြီးရဲ့ YouTube channel လေးကို subscriber နှိပ်မယ်
လက်ကလေးသေးလေးနှိမ့်ရှင်နဲ့ရှာချင်းနဲ့ဆိုရင်ကိုမှန်ကြီးဆိုပြီးတော့မြန်မာလိုလေးရိုက်ရှာလိုက် YouTube ကနေကိုမှန်ကြီးမြန်မာလိုလေးရိုက်လိုက်ဒီနေ့မှာ channel လို့ရိုက်လိုက်ကျွန်တော် channel လေးကြာလာလိမ့်မယ်နော်ဒါ YouTube မှာရှာလွယ်အောင်ပြပြရနော် TikTok မှာဆိုတော့ဒါတော့ TikTok လူတွေအကုန်တီးပြီးသားဆိုပြောပြရတော့မလို့ဘူးကျွန်တော် follower လေးထပ်ပြီးတော့ကြိုက်တယ်ဆိုရင်အားပေးပြီးတော့နှိပ်ပေးပါ like တွေသေးပေးပေးပါဒီနေ့တော့ကျွန်တော်ရဲ့ channel ကစားတဲ့ဒီနေ့ share ရင်းပေါ့နော်အသားငါမရှိတဲ့အချိန်မှာဘယ်လိုလေးစားလို့ရရဆိုတဲ့ဟာလေးကိုပြပြပေးတာဖြစ်ပါတယ်နောက်နေ့ဒီမှာဒီထက်ပို့ပြီးတော့ဘာနဲ့ဆက်စားပြအောင်မလဲဆိုတော့ကျွန်တော် channel လေးကိုကျွန်တော်က like subscribe နှိပ်ပြီးတော့အားပေးကြပါဦးလို့ပြောကြတဲ့ဒီနေ့တလောက်ကတော့ဒီလောက်ပါပဲဗျာ bye bye